ကျော်လို့ပြီးမယ်ဟုတ်ကဲ့မနေ့ကညရန်ကုန်ပြန်ရောက်ပါလေနော်ရတယ်ရတယ်ဟုတ်ကဲ့ဒီလိုအတိအဝတ်တာလေးဆိုရမယ်မနေ့ညရန်ကုန်ပြန်ရောက်ပါလေကြော်ကြော်ကြီးရတော့ပြေးရလွင့်တာကိုနိုင်ကောင်းပါလေဗျာနော်ညီကောင်းပါလေပြေးကြီးဥပြောင်းကကြီးကြောက်ကြောက်မကြည်ဝဲရှိသေးလားတဲ့တော်တော်စင်မရှိသေးပါဘူးဒီမြန်ပွဲလေးခပ်ပါမယ်နော်တော်စင်ကပလူထိုင်းမြန်ကြီးတာတာကြီးနဲ့ဖိုးပြည့်တူတူရှိပါတယ်29ဝဘိုးတော့ကွင်းပါနော်ကျွန်တော်ယူလာကျွန်တော်ယူလာအကောက်လည်းကြည့်လာအောင်လေဟယ်လိုเออนี่เอตั้วไปเลยดิเอาไปจะท่าจะท่าได้มั้ยเนี่ยละดูว่าโอบักก็ไซก้าเบลลี่ดิบักก็ชิบอกกันวัดตอกเนี่ยนิดป่ะเปียโหมากูจ่อลิ้นเนี่ยป่ะกูจ่อลิ้นเนี่ยนิดป่ะเปียเนาะပါသောကလက်တူပါကလစားဖို့မခပါဘူးအလုံးမှာကြောတက်လာဘူး1 2ပါကိုလည်းဟုတ်ကဲ့ပါ29ရက်နေ့အင်္ဂါနေ့ကြတယ်နောက်တစ်ပတ်အင်္ဂါနော်ဝဘိုးတော်ကွင်းမှာကဘလူတော်စင်တတအီးဖိုးပြေထိုင်းမှာနာမည်ကြီးရတဲ့နှစ်ယောက်ဘလူအတန်းမှာစင်ခေါ်ရတဲ့တန်းကိုစင်ခေါ်ရတာဗျာနော်ဒီတော့ပါဆိုသူဟုတ်ကဲ့ပါပြောလိုက်ပါမယ် तू အဲ့နေ့ကကြောက်ကြောဖြစ်သွားတော့ကြည့်ပြီးတော့စေမကောဖြစ်သွားတယ်နေသူပါလေဗျာစိတ်စနှုတ်မိပါတော့အဲ့ဒါစိုက်ကားဆိုအဲ့ဒါကိုပြောတာအဲ့လိုနင်းလာစိုက်ကားစိုက်ကားနင်းလာဒါနဲ့ဦးကဘေးဘေးလေးပေါ်သွားဆိုသူမနင်းတော့ပါဘူးတဲ့ကိုရတော့ဟိုနင်းပေါ့ဘေးကြီးတွေကောင်းသွားတယ်ဗျာကိုရတော့နိုင်သွားပါဗျာလူငယ်ရှည်တက်တွေရဲ့ပွဲလေးပေါ့ဟယ်လိုโอเคไอ้หมาโตตีเก้งเนี่ยกว่ามาโอเคโอเคเออได้ครับครับได้ครับได้ครับชูดูเอาไม่ใช่ป่ะกูก็ปิ๊ดกันแล้วกูก็จ่ายกูก็ไล่นะครับเดี๋ยวเราตั้วมาป่ะครับวินลิ้นกูยินะครับเดี๋ยวเราไปตั้วมามั้ยอุ๊ยเนาะไม่ตั้วได้มั้ยไม่ตั้วได้ครับอ่ะ3 2ป่ะไม่ป่าวไม่ป่าวဘောကရောခမလာဘယ်မှာလဲကိုနန္ဒာမခပြန်တော့မလားပြန်လို့မရဘူးလေဟုတ်လို့မလာဘူးမလားကိုနန္ဒာအေးမလာမလာတော့ချီးပေါ့တော့ဘာလီးတော့မှာဆယ်ကုန်းမယ်ဆယ်ကုန်းမယ်လို့ဘူးမလွဲ့တော်စင်ပွဲကပါသားတပွဲအနိုင်တပွဲပါကြိုက်နေဝင်းထွင်းနှစ်ပွဲခက်ပါနော်ပါသားတပွဲအနိုင်တပွဲစိုက်ကားအေးလားလူရခိုင်းပါခိုင်းအမှန်ပါလေ3 over ကျွန်တော်ကြောကြောပွင့်တော့စွန်သွားပါလေဘက်ကနှကောင်းရှိတယ်နေဝင်းတို့ကျွန်တော်စွန်သွားတယ်ဗျာမျက်စိစွန်သွားတာစေပါတော့လုံနေကွာတင်ပါဆိုလို့ရှင်ဟိုကောင်တင်တိုင်းနဲ့ငါရှူပါတယ်လို့တင်နေသွားမှာပေါ့ဟိုတင်မေးတယ်လို့နဲ့အဝင်လေးတွေထည့်တယ်ဗျာမင်းအရင်ကကျွန်တော်လုံးတာကွာမရှိပါဘူးဗျာတကယ်လုံးနေတယ်လို့ပဲမရှိပါဘူးအားလုံးပဲပေးဟုတ်အဲ့တော့ဆယ်ပါတော့ပေးမယ်ဆယ်ပါပေးမယ်ဆ
ကျွန်တော်တို့ကအားလုံးပဲအတိဝဲကအားလုံးပဲလောဟောစင်းတဲ့ကြီးကမဲ့လူတွေပဲပါတော့ဟုတ်လေမှတ်တာငါလုံးကြွယ်ပြီတော့ပါပါအောင်ပိုင်ဆိုရင်တော့စင်းကဘလူမန္တလေးမှာပါနော်ခေချောင်းသားမှာထွေကြီးလုံးနေပါတယ်ဟုတ်ပါပါတယ်ဟိုဘောင်းချုပ်တယ်ဘောင်းချုပ်ဘောင်းချုပ်ဆိုရဘီအော်ပါပဲကိုစားကိုစီဘီတွေဘယ်လူပေါ်လဲဘယ်လူမျိုးဘယ်လူပေါ်လဲဘယ်လီဘယ်လီ ဟုတ်ပါတယ်ကိုကြီးတွေပဲလို့ပေါ့ဟုတ်ပါတယ်ဒီကြီးညာကြီးပြအလုံးကိုကြီးအဲကိုစီပြောပါပြီကျွန်တော်မနေ့ကညပြန်ရောက်ပါတယ်သွားတော့တက်တက်ကြွကြွနဲ့လိုက်ပြီးသွားတာပေါ့ဗျာပြန်လေးလာလေတော့ရှုံးလာတဲ့ခါကျတော့လိုက်မလို့တော့မနေ့ကောင်းမှအိမ်ငယ်ပြီးပြန်လာတာဟွန်းဘယ်သူမှမသိအောင်တက်တက်လေးပြန်လာတာမေးတာပြန်ရှာလာကွာဆိုက်ကား ตรีออว่าซาเวจเจว่าเจ้าป่ะเนี่ยเมนเนี่ยตะเจ็ดที่ซ้อมเลยเอาเตรียมเตรียมมาเสร็จแล้วอ่ะเมนโจ้เลยย่อให้มาเมนตีมามันจะเอาหมดไม่เอาไม่เอาพาจ๋าแล้วกูไม่ซ้อมเลยอ่ะไปพาจ๋าแล้วกูเอาเปล่าจ้าเอาได้เลยโคกูเนี่ยเจ้าเนี่ยไปจ้ากูบ่รู้กูเปล่าเจ้าได้ครับจ๋ากูเราตรุกษันใส่ตาตุ้มมาตะเตยเตยเนี่ยก็เลยเราจะเอาหลอกนี่ครับ อ่าอ่าไม่หมูดีกว่าไม่เอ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 าไม่เ
်ဘူးလားဆက်လက်ဘာမှခက်တယ်ဘူးအနေပါဆုံးညအမက်43ပါဗျ43ပြတော့ဆိုင်ကတော့တမတ်တက်သွားပြီဗျနော်မနက်နေ့ကဘယ်လိုလဲဟမ်ဟောခက်နေတယ်ဆိုလည်းမကြည့်ဘူးနော်ငွေနိုင်ငံအကောင်းဆုံးနေအဲမနက်ပြန်တေတော်ကွင်းလာပါမယ်တေတော်ကွင်းမှာမနက်ပြန်တောင်ကူနဲ့အင်းစိတ်ရန်ကုန်နဲ့တုံးတုံးပွဲကိုလိုက်လာလွှင့်မယ်နော်မနက်ပြန်လာမယ်ပြည်အောင်ယူယူလိုက်ပါကြောက်ကြတာဘာယူရတာဟမ်တောင်ကူကဟမ်တောင်ကူကဘယ်လိုလဲဟုတ်ကြနင်လာခင်ဗျာဥစ္စာတော့ကျွန်တော်ခြေစားဖားကြီးနှစ်ယောက်ကတော့မရောက်လာပါဘူးဗျာဂျာကြီးရဲ့ဦးကြီးပါဘောပါလဲလဲဘူးကြီးကခြေစားကြတာငါလည်းပွဲမဆက်ရဘူးအဲဟောဘာကြောက်လဲတော့မသိဘူးအဲ့ဒီပွဲမဆက်ရမလားဟမ်အခုမင်းနဲ့ဂျာကြီးနဲ့ငါနဲ့ရင်းအောင်နဲ့ငါနဲ့ရင်းအောင်နဲ့မင်းနဲ့ဂျာကြီးနဲ့တပတ်တယ်လေတပတ်တယ်လေရတယ်မင်းတို့အဲ့သုံးပြီးတယ်မင်းတို့အဲ့သုံးပြီးတယ်ကိုသူရရေကျွန်တော်မင်းဂျာကြီးကပြန်လာတော့ပြန်စားစားရည်ဘောမင်းမခောက်ရှိုးမှာမင်းကသူများကရိုင်းတာမင်းကဟိုမခက်တဲ့လိုလူတွေခေါ်လာပြီးတော့လှုပ်ရှားသွားတာအဲဥပြောင်းပြောပြီးအာဟမ်ဟေးဟေးမင်းမင်းသူရဲ့ငါရဲ့ရဲရဲဆိုဖြစ်တယ်နော်ငါရဲ့ရဲရဲဖြစ်ဖြစ်ကြပောက်ဖြစ်ဖြစ်ဆိုဖြစ်တယ်နော်မင်းသူရဲ့အဲ့မခတ်တဲ့တယောက်နဲ့အော်မင်္ဂလာပါကိုလက်ကြီးကမလာပါဘူးကြာနော်မင်းသူရဲ့ငါရဲ့ကြပောက်ဖြစ်ရဲရဲဖြစ်ဖြစ်ကြဲလုံးတယောက်ထည့်ပြလိုက်ဖြစ်ပြီလို့ဟမ်အဲ့တော့မင်းကောက်ကြောက်တယ်လို့ငါလည်းပွဲအောင်မစက်ဘူးဒီလိုမျိုးကြောင်းဂျင်းလျှောက်တဲ့အားကြောင်ပြရတယ်လက်ပြောတာဟာအဲ့ကျမခါအကျမခါမင်းဆက်ဆက်အဲ့ဒီလိုအာကဘိုးကြီးဆိုတာသူပါပဲအာကသူ့ကိုပွဲမဆက်ရလားအမြင့်မတော်
ချောင်းလားလေးပြီအေးပြရဘာမောဘာမောတခါကြောက်ပါပိတ်တရကြည့်နေတာတို့ချောင်းပါလေလို့နေတန်းပြနေလားဆက်နေတယ်ဘာဟိုရလေငယ်ငါလိုအဖိုးတယောက်ပါနေတာကိုတန်းပြနေလားအဲ့လည်းထဲစင်းတော့အလုံးနဲ့တစ်ချက်ပြပြအောင်ပါကျောင်းမှာသူရတောင်းတော့မြဲနော်ကျမအမတောင်းတော့ရပြီးထပ်ပြီးတောင်းတော့ထောင်းတောင်းပြန်တော့ရှင်းပါဗလိုက်ပါလေအတော့မငွေရမယ်ဟာဘောလားအလီ3000ငွေမရရင်လိုက်လားငါတော့မပဲဝင်2000မရတော့မင်းက3000လို့မင်းတို့က2000ငွေတော့ငွေကြီးပဲဟာဘောလားကျွန်တော်က2000ငွေပေးမှပြောတော့လားသူရက်က9000ပြောမင်း3000မရဘူးလားအဲ့မင်းက3000ငွေတော့ငါကတ်တဲ့ငါဟောဘယ်လောက်ရမလဲ3000ပြောမရဘူးအေးငါရမယ်ပါဘယ်လောက်ပြောရလဲဟုတ်ရှိလား9000ပဲရမယ်57မှာမပေးနိုင်ရှင်းရှင်းပြောတာစစ်ဘောကန်5မင်းအဲ့ဒါယူရင်မင်းရှင်းဘောကန်ကိုကျွန်တော်ဥပြောနဲ့ကိုရဲတော့ကတ်မလားသူမင်းတော့တရားမြူတာတော့မင်းအာကာနဲ့ကျွန်တော်ဥပြောနဲ့ကိုရဲကတ်မလားလေဟာနော်နေဝင်းတော့ကဘယ်လိုလဲနေဝင်းတော့ဘယ်လိုလဲလို့အာကာနဲ့သူလည်းနဲ့မင်းနဲ့ငါနဲ့လဲဆိုတော့နေဝင်းတော့ဘယ်လိုလဲမင်းလဲမင်းဟုတ်ပါဦးရကပ်ပြီမယ်ဒါနေဝင်းတော့ဟုတ်ပြီကပ်ပေးပါမယ်တဲ့နေဝင်းတော့这门是吧这什么呀我在塞不住了这门是吧你干嘛我也没理你。哎，来，手机呢？你来，等我，明天叫我娘的。好嘛，拍下俺这个戏啊，都拍那个拍房子。没手机呢？你来，没人手机过掉你来。要不？阿杰。哪有没人？没人呀，拍个房子弄来喽。没人了不？没人，没人。没人多少？多少？没人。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 ပါတယ်လို့ချုပ်ကြီးအောင်ဖိုက်နိုင်လားချုပ်ကြီးအမင်းဖိုက်တော့သိကြသေးတယ်ဟုတ်ကဲ့ကိုမြောင်နဲ့တော်တဲ့ငါနဲ့တော့နောက်ဆန်းပဲကုန်ပြီဒီပါဒီတော့နောက်ဆန်းပဲကုန်ပြီဖိုင်နေတာဖိုင်နေမိသမားပဲ67မှာအခုတို့ကိုစီဥပြောရေးကရင်လေးပွဲကဘယ်ချိန်လဲဗျာဘုရားချုပ်ကြီးနဲ့မျှနေတယ်ကိုတို့ရဲ့သူ့ဘက်ကကြောင်းမမီဘူးလေဘယ်ဘက်ကရင်လေးပွဲကဘယ်နှစ်နာရီလောက်ပြည့်မလို့70နာရီ70နာရီလောက်ပြည့်မယ်ဗျာနော်ဗျာဗျာseven over seven eight seven မှာဝင်ချင်းသွားပါပြီเนาะရွှေဘုတ်ကံကဝင်ရင်စချင်းနေဗျ seven eight ပါဇောဇောဥပြောင်းဘာဖြစ်တယ်ဆိုလားပဲဥပြမှာဖြစ်တယ်ဆိုလားပဲဖတ်မရဘူးစာအမဟုတ်အောင်ပါဆိုလားဥပြမခတ်ဘူးလားတဲ့ဟောမခတ်ဘူးလားခတ်မယ်ဒီနေ့ခတ်မယ်87မှာဟုတ်လေကိုတို့ရဲ့ရှုပ်ကြီးနဲ့လည်းမြလေရှုပ်ကြီးရဲ့အရိုက်လည်းရှိတယ်ပါသားခံရပြီမယ်လေကိုစီကျွန်တော်လည်းခတ်မယ်ဆေဗန်အေးပါချုပ်ချုပ်ကြောင်ဆိုလိုက်ပါ
Okay, la que va a pusir yo la cabe va. Let's see, mamá. Se ve la va, y ahí sí vale. Let's see, mamá. Ya la roba, ya la roba, ya la ยอดเลยอ่ะเนี่ยไปดิไปดิเซเว่นได้ป่ะเซเว่นได้ป่ะนี่รู้เลยไปดิอ่ะเดี๋ยวเราช่วยทําให้อ่ะเสียแล้วเอาไปเอาเอาต้องซ้ํามาซ้ํามาโคเรจะมาดินะเอ้ยเนี่ยเนี่ยรู้เลยไปแล้วรู้จอลืมมิงลาวะ จอลืมมิงลาวะเฮ้ยกูรู้กูจะเข้ามาไม่เอาวะกูทุกข์ไปแล้วเข้ามาไม่เอาวะเฮ้ยกูรู้กูจะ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 เข้ามาไม่เอาวะเฮ้ยก
la obvio la va a vivir, ¿no? ¡Eh, boya! One level of you. Level, never. ¡Ah! ¿Qué es eso? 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 ¿Qué es e
完了啦，完我吧。组长还有没有？来，欢迎六六呗，今天来。要点多呗。好。都玩嘛，十八分怎么得到一下呢？欢迎六呗，今天来没？欢迎，喂。都玩嘛。接来加入。来听呀。来了。别理别理，别理别理。你说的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 你说我也是那里家里家里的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 老板，那都背了，来了。不中装也不出装。发育方面要滚。来哦，都是妈妈。完了吧？我跟他们一样想法了。我听着了，我听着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 了。我来读啊！你讲你说呀，你讲那个，这个。读了吧。那读啊，读了吧，好了吧，好了吧。你说的这么包圆了，就那不过嘛，压了也没少。爸爸呗。今天没看。那怪嘛？哎，你呀，姐呀，这是找的人编的，我随便来的。那这里吧，走。走，没有的，我不想底下的回家供暖去啊，喏。我也没做呢，麻痹我没喏，再个呢，我如今呢给他他妈不红标吧。给我麻痹喏，吃饱饭点奶酪吧那边喏。来来来来，我来。哈喽喂。你都哪里？明个啦吧，哈喽喂喏。你多少米？